IGCSE ကိုငယ်တော့လို့အပုတ်တိုင်းချက်ပြီးပြင်မယ်ဆိုရင်ကျောင်းသားကျောင်းသူတွေတက်ကအရန်ကိုခက်ခဲနိုင်ပြီးတော့အချိန်လဲကုန်နေပေါ့နော်ဟိုကျွန်တော်တက်လဲအဲ့ဟာခက်ခဲဖြစ်ခဲ့တော့ကျွန်တော်ဒီအခုဘယ်လိုကြော်ဖြတ်ခဲ့လဲဆိုတာကိုပြန်ပြီးတော့ share လုပ်ပေးကြပါမယ်ပထမဆုံး method ကကျတော့ဒီ blooded method လို့ခေါ်ပါတော့နော် blooded method ကကျတော့ကျွန်တော်စာပြန်နှွေးတဲ့အခါတွေ revision လုပ်တဲ့အခါတွေကိုအများဆုံးသုံးဖြစ်တယ်ဘယ်လိုလဲဆိုတော့ဒီ method ကတော့ရိုးရှင်းပါတယ်ကိုတင်ထားတဲ့ topic တွေ lesson တွေကိုပြန်ပြီးတော့ကိုမှတ်မိတဲ့လောက်ရေးတယ်ရေးပြီးလို့ရှိရင်ပြန်ကြည့်တယ်ကိုဘာတွေလိုအပ်နေလဲဘာတွေမှားနေလဲဆိုတော့ကြည့်ပြီးတော့ပြန်ပြီးအတုံလုပ်တယ်အဲ့လိုလုပ်တော့ကျွန်တော်တို့လည်းပို့ပြီး memorize ဖြစ်စေတယ်ပြီးလို့ရှိရင်ကိုဘာတွေမှားနေလဲဆိုတာသိနိုင်တော့သင်ပြပါတယ်ဆိုတော့ဒုတိယ method ကကျတော့45-15 rule ပေါ့ဒါကကျတော့ကျောင်းသားကျောင်းသူတွေနဲ့လည်းပို့ပြီးတော့ရင်းနှီးမယ်ထင်တယ်ဒီ method ကဘယ်လိုလဲဆိုတော့45 minute ကိုစာကိုတေချာပဲ focus ပြီးတော့15 minute ကိုကျတော့ break ယူတဲ့ပုံစံပေါ့ကျွန်တော်ကတော့45-15 cycle ကို3ခါလောက်ပြီးလို့ရှိရင်တော့ break လေးကိုကြာယူဖြစ်တယ်။ဘာလို့လဲဆိုတော့ break ယူထားတဲ့အချိန်မှာကျွန်တော်ကဖုန်းကြီးကြည့်မဲ့ကစာရီကိုပြန်ပြီး memory recalling လုပ်တာကျွန်တော်တို့လည်းပို့ပြီးထိရောက်တယ်။ပြီးတော့ဒီ method မှာအထူးသတိထားရမယ့်အကြောင်းအရာကျတော့ဒီအပြင်ကနေအနောက်ဆက်တွေမဝင်အောင်ဒီ fully focus လုပ်ထားဖို့ဖြစ်တဲ့အတွက်ဒီစာလုပ်တဲ့အခါဆိုရင်ဖုန်းတွေကိုလည်း do not disturb move on လုပ်ပြီးတော့စာလုပ်တာပို့ပြီးတော့ကျောင်းသားတွေအတွက်အဆင်ပြေစေပါတယ်။နောက်ဆုံးချက်အနေနဲ့တော့မိကုန်းပုံစံကိုဘယ်လိုပဲနားလည်တာကျောင်းသားတွေနဲ့စာမွေးဘဲနဲ့ရောက်လို့ရှိရင်ချိန်မလောက်တာလည်းပြဿနာတစ်ခုပေါ့နော်။ time management ကောင်းကောင်းလုပ်နိုင်ဖို့လည်းလိုတယ်။ဆိုတော့အဓိကအဖြစ်တော့ CIE မှာဆိုရင် EMath နဲ့ AMath ပြီးလို့ရှိရင် at exam မှာကြာရင် pure math နဲ့ math B အဲ့လိုအစရှိတဲ့တက်စာတွေပြင်ESO နဲ့ EFL မှာလည်း time management ကောင်းကောင်းလုပ်နိုင်မှအဆင်ပြေမှာပေါ့နော် fast paper ကိုဖြည့်တဲ့အခါကြာရင်ဒီတိုင်းဖြည့်မဲ့အစားဒီ timer လေးကိုမှတ်ပြီးဖြည့်တာကိုယ့်ရဲ့ pace ကိုလည်းသိနိုင်တယ်ပြီးတော့ကိုယ့်ရဲ့ဘယ်နေရာမြန်တင်လဲဘယ်နေရာနှေးတင်လဲဆိုတာသိနိုင်တာဖြစ်တဲ့အတွက်ဒီ timer လေးနဲ့ဖြည့်ရတော့ time management ကိုကောင်းကောင်းလုပ်နိုင်ဖို့အထောက်အကူပြုရပေါ့နော်ကျွန်တော် mention ခဲ့တဲ့ method တွေအပြင်တခြား effective ဖြစ်မဲ့ method တွေရှိရင်လည်း comment မှာရေးသွားလို့ရပါတယ်ဒီလိုပါ